မှာကျွန်တော်က V4 ပေါ့เนาะ V4 ဟင်းရ project ပဲဟင်းရနေရအဲ့လိုပုံပုံပြောဆောင်လာပါတယ်ဟုတ်ဟုတ်တယ်အကကတော့အကျင့်ရမှာအခုကျွန်တော်တို့အကအကျင့်ရမှာအဲ့ကတော့ရင်းလေးရပါเนาะအမြင်နဲ့ကနေကြမဟုတ်တဲ့အတွက်ကျွန်တော်ကြောင့်သေုပ်ဆောင်နေတချင်းဆိုတယ်တချင်းဆိုဒီကကြတော့နည်းနည်းနည်းလေးပေါ့အရင်ကဝေးတော့မဝေးပါဘူးဒါပေမဲ့အဲ့အဲ့ဒါတော့နည်းနည်းဟိုအကုန်လုံးစစ်စစ်လုံးလုံးနဲ့လှနေအောင်ဟိုလိုညီညာနေအောင်ကဖို့အရေးကြီးတာပေါ့ဟုတ်အထူးကြမှာပါအထူးကြမှာတော့ဟိုကျွန်တော်တို့အတွက်လည်းဒါအကောင်းဆုံးစူးစမ်းဝင်ရတဲ့နေရာလေးပါဒါဆီယမရဲ့ကျေးဇူးကြောင့်ပါဆီယမလည်းကျွန်တော်လူငယ်တွေအတွက်ကိုတသက်နေရာကိုဖယ်ပြီးတော့ဒါဒီဇလန်းကိုဆွဲတဲ့ဆွဲခဲ့တာပါဟုတ်ဟုတ်အဲ့တော့ထူးစဲထူးကြမယ်တော့ကျွန်တော်လည်းအကောင်းဆုံးစူးစမ်းမှာပါဟုတ်အရှိမရိုက်ထားတာတော့အခန်းအများပဲမဲ့ရိုက်ထားတယ်စူပန်းခွေတယ်ပြည့်အဲ့ဒါရိုက်ထားတယ်ဟုတ်အခုဒါကတော့ဒါကျွန်တော်တို့ထဲထဲဝင်ကြိုက်တာအများကြီးလေးပါဝင်မယ်ဒါကျွန်တော်တို့အတွက်ဟိုကြိုက်တာတစ်ခုအများကြီးတောက်လျှောက်သွားတဲ့အားမျိုးပါဟုတ်အစိမ်ကုန်မှုဆိုရင်အရင်ကတော့ဟိုလိုတော့မဖြစ်ဘူးကျွန်တော်စူးစမ်းဖို့ပဲလိုတာပါဇလန်ကကျွန်တော်တေးဥဆောင်နေကြကျွန်တော်ဇလန်နေရာမှာဒရမ်မာလေးလည်းနည်းနည်းပါတယ်မောင်နှမနှစ်ယောက်ကျွန်တော်မှညီမလေးတယောက်ရှိတယ်အဲ့ညီမလေးနဲ့ဟိုအပြောဆိုနေရာမှာအဲ့လိုပါပါလေးနဲ့မျက်ရည်ကြားမဲ့အစင်းလေးတွေပါတယ်အဲ့ကြိုက်တာလေးပါတယ်ဟိုဟိုအခြားတော့အကအသေးချတိုက်ဖို့အကတော့ကိုတော့နည်းနည်းဟိုအချင်းအကြ ాయి ရရတယ်ဆိုတော့အချိန်အများကြီးအစိုးရကြိုတိုက်နေတာပေါ့နော်ဒါပေမဲ့အကဆီယာမအားရအဲ့လိုမျိုးလေးဖြစ်နေတဲ့အတွက်ကိုကျွန်တော်အဲ့အခုဒီရပိုင်းကနေစပြီးတော့တော်တော်အကျိုးစားမှာပါအကမညီမှာပဲဆိုတော့တချင်းပုတ်ကြီးလည်းများတယ်အဲ့အတွက်ကိုဟုတ်မက်တင်စာနဲ့ကဟိုတနေ့ကကျွန်တော်ပခုတ်ကူယူမပွဲမှာကျွန်တော်စုံတယ်အဲ့အဲ့မှာဖြိုးပြီးအတူတူပဲအဲ့မှာတော့တော်တော်ရင်းနှီးခင်ခဲ့တယ်ပေါ့နော်တော်တော်ခင်ခဲ့တယ်ဟိုသူကလည်းအလုံးနဲ့ပတ်သက်လို့ရှင်တော့ဟိုလူပဲဖြစ်အစင်ဟိုအလုံးနဲ့ပတ်သက်ရင်တော့ဒါကျွန်တော်တို့ငကိုရဲဟိုးအိမ်တို့ကကျွန်တော်တို့ရဲ့ဟိုအနုပညာရှင်တကယ်လေးစားအနုပညာရှင်ပညာရှင်မှာအဲ့အတွက်ဟိုသူနဲ့ဒီလိုပါဝင်သေးဆောင်မဲ့အတွက်လည်းအတိုင်းမသိဝမ်းသာတယ်ဟိုအလုံးနဲ့အစင်ပြေမယ်လို့ထင်ပါတယ်အလုံးနဲ့ပတ်သက်ဆိုဟိုပွဲမှာအလုံးအစင်ပြေတယ်တော့လေဟိုအရင်ကြီးတော့ဟိုလိုတော့မရှိပါဘူးဒါပေမဲ့အစင်ပြေအလုံးအစင်ပြေမယ်လို့ယူဆပါတယ်အဓိကကအကပေါ့အကပြင်ရမယ်နော်အဝစ်စားအဝစ်စားတော့ဒီ project ကြီးကအဖွဲ့ကဟိုအိုက်ထက်ကတယောက်ပေါ့နော်ကိုနဲ့တယောက်ဆောင်မတယောက်ပါသူဘလိုလေးဝက်လဲသူရအမူအရာလေးပါရှိလဲဟိုကျွန်တော်တို့ဘက်ကနေပြီးတော့အဲ့ဒါလေးတော့ပြင်ဆင်ပြီးပြင်ဆင်ရပါတယ်ဟုတ်ဟုတ်သူလေ့လာတယ်သူတို့အပြင်မှာလည်းတွေ့တယ်ရင်းနှီးတွေအဲ့လိုစကားပြောကြတယ်သူရဟိုပြောတဲ့ပုံစံမျိုးလေးတွေနဲ့အဲ့ဒါလေးတော့ကျွန်တော်တို့ကလေ့လာတာပေါ့ဒီတိုင်းဟိုတယောက်တည်းအတွက်ဆိုရင်တော့ဘာမှဟိုဘယ်လိုပြောမလဲချုပ်ထားမှုမရှိဘူးပေါ့ဒါကြတော့နည်းနည်းဘောင်လေးထဲမှာပေါ့သူတို့ဘလိုလေးလှုပ်လဲအရင်ထက်ထူကြီးတော့မဟုတ်ပါဘူးကျွန်တော် V4 နဲ့ Ultra ဖြစ်တဲ့အတွက်ကို changes လုပ်သွားတာပေါ့နော်အဲ့လိုချင်းစားတော့လူဟိုပုံစံလေးတွေလည်းတူတာလေးတွေပေါ့အရမောင်းလေးတွေဆိုတူတာလေးတွေကွက်တီလေးတွေတော့စိုက်လေးတွေအတူတူလေးပေါ့နော်သူကြိုက်တာနဲ့သူနဲ့အဲအင်းရနဲ့ဆိုလဲဟင်းရနဲ့ကျွန်တော်နဲ့ level လေးရက်ကလေးတွေတူရဲဟာတယ်ချားသူတွေဆိုလဲအဲ့လိုတူတဲ့ဟာမျိုးလေးတွေနဲ့အဲ့လို choice လုပ်ထားတာပေါ့ဟုတ်တချို့ထူးထူးခြားခြားလုပ်တဲ့သူတွေဆိုတော့ပိုလေးလာပေါ့ဟိုကျွန်တော်ရဲ့ဟိုလုံးမဲ့သူကအရင်ကြီးထူးထူးခြားခြားမဟုတ်ဘူးဆိုရင်တော့သူရဲ့ဝတ်ပုံစားပုံလေးတွေသူရဲ့အပြောဆိုလေးသူရဲ့အပြုံအလောက်လေးတော့လေးလာထားတာပါတော့မနိုင်မနိုင် project ကြီးဒီအခုကဒါမြန်မာနိုင်ငံမှာတကယ်ကိုဟိုအခုရတဲ့အဖွဲ့လိုပဲပြောမှာနော်နိုင်ငံအမင်းကလေးတွေမင်းကလေးပြိတ္တတွေအရင်ကြိုက်ကြတယ်အဲအဲ့တော့အားလုံးကလည်းအခုချိန်မှာကျွန်တော်ကတော့ဟိုလေကိုနိုင်ငံရသူတွေပေါ့နော်ကိုနိုင်ငံလူတွေအခုဘယ်သူပဲဖြစ်ကိုနိုင်ငံသူများနိုင်ငံမှာပဲနိုင်ငံကြီးတာပဲဖြစ်ဖြစ်ကိုနိုင်ငံလူငယ်တွေပဲအောင်မြင်အောင်တွေ့ရင်ကျွန်တော်ဝမ်းသာတယ်အဲ့တော့ကျွန်တော်တို့ဒီကဘယ်လိုပြောမလဲအသက်ရတယ်လို့ပြောမှလားမသိဘူးတဖြည်းအသက်နည်းနည်းလေးရလာတဲ့အပိုင်းလည်းပါတယ်နော်ကျွန်တော်ကဒီလောအနုပြန်လောကတွေဝင်နေဟာမှာကကျွန်တော်ကအခြားနိုင်ငံသားမှာအလုပ်တွေလုပ်ပြီးတော့မှကျွန်တော်ဒီဟာကိုယူသွတ်လို့ဝင်လာခဲ့တာကျွန်တော်ကအချိန်ကြီးဟိုအသက်အပိုင်းခြားငယ်တခုလောက်ကကျွန်တော်နိုင်ငံသားမှာကျွန်တော်အချိန်ကုန်ခဲ့တာအချိန်ကုန်ပြီးတော့မှဒီနုပြန်တွေကိုအခြေဆုံးဝင်ခလိုက်တဲ့သဘောပေါ့နော်အဲ့တော့ကျွန်တော်တော့လေဟိုသူတို့လေးစားတဲ့အားကြတယ်ကျွန်တော်ကလေအသက်သာဟိုပြန်ငယ်မယ်ဆိုရင်ပေါ့နော်ငငယ်လေးတရားကိုဟိုဒီအနုပြရတဲ့ဝင်ဖို့တက်ကိုတခုချင်းစီတင်ချင်တယ်တင်ချင်တယ်ဆိုတော့လေဂီတာအကအကုန်လုံးပေါ့နော်အလုံးစုံပြီးမှဝင်ဘာလို့ဝင်လို့ရှိရင်ပို့ပြီးတော့ဒီအနုပြပို့ပြီးထိရောက်တယ်ဘာလို့တခုမို့တခုတော့ဟိုချိတ်ဆက်နေရပဲအင်္ဂလိပ်ဘာသာစကားကိုရီးယားဘာသာစကားအလုံးကလေအိုက်တာဖြစ်တဲ့တက်ကိုအလုံးကလေတခုမို့တခုဒီဇာကားမှမညင်နေကျန်တဲ့ဇာကားမှအဲ့လိုအလုံးကအသုံးတဲ့တယ်ပေါ့နော်အဲ့ဒါအလုံး perfect ဖြစ်အောင်စူးစမ်းရင်တော့အကောင်းဆုံးပေါ့နော်ဒါပေမဲ့ကျွန်တော်ကဒီဖြစ်တဲ့အနေထားလေးမှာပဲကျွန်တော်ကအစိုးတေးစီတီထွက်နေထွက်ဖို့အတွက်ကျွန်တော်စူးစမ်းနေတယ်တပုတ်ချင်းစီလိုင်းပေါ်မှာအမြဲတမ်းတစ်လကိုတပုတ်နှစ်လတပုတ်အဲ့လိုမျိုးနဲ့တစ်ချင်း၄ပုတ်၅ပုတ်လောက်ရှိပြီလိုင်းပေါ်မှာတင်ထားတာအဲ့လိုမျိုးလေးအမြဲတမ်းစူးစမ်းနေရအဲ့တော့ဒီ project ကြီးပြောချင်တဲ့ရေချ project ကြီးအဖွဲ့လိုမျိုးအခြားဖွဲ့လည်းအများကြီးပေါ့ဒီလိုတကယ်အားကိုရတယ်ဒီပရိသတ်တွေချစ်တဲ့အဖွဲ့တွေလည်းအများကြီးပေါ်ပေါက်ပါစေလို့လည်းပြောချင်ပါတယ်ဟုတ်အားလုံးမင်္ဂလာပါဇွဲလာရောက်ပါဒီ V4 and Alpha ဇလန်ရွေးလေးထဲမှာကျွန်တော်ကဟိုဟင်းရနေရနေပြီးပါဝင်သေးဆုံးထားရပါတယ်
ဒီဇယ်လန်တွေမှာကျွန်တော်အကောင်းဆုံးစူးစမ်းပါမယ်အခုလိုကျွန်တော်တို့ရိုက်ကူးခွင့်ရအောင်ခေါ်ပြီးတဲ့ဆီယမ်မိုဘိုင်းနင်းစီကိုကျေးဇူးအများကြီးတင်ပါတယ်ဒီဇယ်လန်တွေလို့လည်းအကောင်းဆုံးစူးစမ်းပါမယ်လို့ပြောချင်ပါတယ်ခင်ဗျာ